ပါပါခင်ဗျာမင်္ဂလာပါရှင်ဗီအိုအေတီဗီမဂ္ဂဇင်းစီစဉ်ကကြိုဆိုပါရစေဗီအိုအေမြန်မာတီဗီသတင်းတော့အပါအဝင်ဗီအိုအေအရှရုပ်မြင်သံကြားစီစဉ်တွေကိုအေရှဆက်သတင်းဂျူရီကနေပြီးတော့နေ့စဉ်22ရက်နေ့ပတ်လုံးထုတ်လွှင့်ပေးနေပါတယ်ရှင်ဒါနဲ့ကိုသားညူဦးရေဒီနေ့အန်တီတို့တီဗီမဂ္ဂဇင်းစီစဉ်မှာဘာတွေတင်ဆက်ပေးမယ်ဆိုတာအရေးဆုံးမိတ်ဆက်ပေးကြအောင်လားကောင်းပါခင်ဗျာဒီ
lai par de. We would also encourage investments that would give careful consideration on environmental and social protection. New York မြို့မှာ Asia Society နဲ့ McKinsey Global Institute တို့ပူးတွဲပြီးတော့မြန်မာနိုင်ငံအနာဂတ်အတွက်တာဝန်သိတဲ့ရင်းနှီးမြှုပ်နှံမှုတွေဆိုတဲ့ခေါင်းစဉ်နဲ့ကျင်းပခဲ့တဲ့ဆွေးနွေးပွဲအတွင်းမှာဥဝဏမောင်လင်ကပြောဆိုလိုက်တာပါ။နောက်ထုံမြို့ကအိုမင်းဟောင်းလွှမ်းနေတဲ့လက်စစ်တားအပီစေယုံကိုခင်မိအောင်ပြန်လည်မုံမှန်ပြင်ဆင်ဖို့အတွက်ကမ္ဘာ့ဘဏ်ကနေပြီးတော့ American Dollar တန်း140ကိုအတိုးမဲ့ချိမယ်ဆိုပြီးတော့အင်္ဂါနေ့တုန်းကအတည်ပြုလိုက်ပါတယ်။အလားတူလိုပဲ ADB အာရှဖွံ့ဖြိုးရေးဘဏ်ကလည်းရန်ကုန်နဲ့မန္တလေးတိုင်းမှာလက်စစ်တားဖြန့်ဖြူးရေးအတွက်ဒေါ်လာ3သန်းနီးပါးကိုထောက်ပံ့ပေးဖို့ရှိပါတယ်။The elders, the Wayan Nangan Gongzong Liye, Myanmar Pi Khizin, now Pakistan Ma, Kuni Tatama Khon, Pien Ashi Liye Ngilin Jiang, Du Tung Wang Ngazin Liwa Tee Song Kya Liye Tadhin, Sa Shi Liye Dabat Duin, Tu Jia Liye Nangan Dika Tadhin, Kong Nho Jia Dwi Gu, Dinh Sa Pi Bu Si Zin Tha Wa Liye Kya. Lumyo Bwa Da Madu Du Re Jia, Mung Di Ye Ne, Jian Phe Tung So Mu Re Gu, Nyi Da Di Ya Ne, Nyi Nya Yi Adan Re Ga, Pong Lua Nai Mu Ye Ji Re Lu, CSW Lu Kho Re, Gaba Long Sa Yaya Kriyan Tuen Si Nyi Nyo Yi Phwe Ga Pyo Su Lai Ba Re. I think another reason this has spread is that the security forces did not step in quickly to stop the first violence in Metila. And so there was interfaith လို့ခေါ်တဲ့ဘာသာပေါင်းစုံပါဝင်တဲ့အဖွဲ့ကညီညာရေးလုပ်ငန်းစဉ်တွေကိုဆော့အော်လှုပ်ဆောင်နေတာတွေကိုအားပေးဖို့လိုကြောင်းနဲ့မြန်မာပြည်ကဗုဒ္ဓဘာသာဝင်တွေအနေနဲ့လည်းညီညာမှုကိုလိုလားတဲ့သဘောထားတွေကိုပို့ပြီးကြေကြေပြန့်ပြန့်ဖော်ထုတ်ပြောဆိုကြဖို့လိုတယ်လို့ CSW ရဲ့အရှိအာရှရေးရာဌာနအကြီးအကဲ Benedict Rogers ကပြောဆိုလိုက်ပါတယ် VOA နဲ့ Benedict Rogers တွေ့ဆုံမေးမြန်းခန်းကိုလည်းရှုစားကြရမှာဖြစ်ပါတယ်ရှင်ဒီပတ်စဉ်တိုင်းတက်ဆက်ပေးနေတဲ့တရက်အောင်သတင်းလွှာမှာလည်းဒီကဘာတဝမ်းကထင်ရှားကြော်ကြားသူတွေနဲ့အမှုပညာရှင်တွေရဲ့သတင်းတူတူထွားတာတွေကိုရှုစားကြဖို့ရှိပါတယ်ခင်ဗျာ။ကဲကုသရေးကုပ္ပထမဦးဆုံးတော့ဒီသတင်းပတ်အတွင်းမြန်မာနဲ့ကဘာတဝမ်းကသတင်းတွေကောက်နှုတ်ချက်တွေကိုစူးစီးပြီးတော့တင်ပြပေးကြအောင်လား။ကောင်းပါပြီခင်ဗျာ။ဒီမြန်မာနိုင်ငံမှာအမေရိကန်ရဲ့ယင်းနှိမ့်မြှုပ်နှံမှုပမာဏနည်းနေသေးတဲ့အတွက်တာဝန်သိစွာနဲ့ယင်းနှိမ့်မြှုပ်နှံမှုတွေတိုးလုပ်ဖို့နိုင်ငံကြေးဝန်ကြီးဦးဝဏမောင်လင်ကဖိတ်ခေါ်လိုက်ပါတယ်။မြန်မာနိုင်ငံထဲမှာလက်စစ်တအားဖြန့်ဖြူးရေးအတွက်ကမ္ဘာ့ဘဏ်နဲ့အာရှဖွံ့ဖြိုးရေးဘဏ်တို့ကရမုံငွေတွေပံ့ပိုးပေးဖို့ကိုလည်းအတည်ပြုလိုက်ပါတယ်။နောက်မြန်မာနိုင်ငံဟာဒုံးလက်နက်နည်းပညာနဲ့ပတ်သက်ပြီးတော့မြောက်ကိုရီးယားနဲ့စီးဆက်ဆံမှုတွေရှိနေတော့မယ်လို့ကိုရီးယားသတင်းဌာနတစ်ခုကရေးသားလိုက်ပါတယ်။နောက်ဒီပါကစ္စတန်မှာအင်အားပြင်းထန်တဲ့ငလျင်လှုပ်ခဲလို့လူ350ဒီပါအသက်ဆုံးရှုံးခဲ့ရပါတယ်။American ပြည်ဝင်ခွင့်ကန်ဆယ်မဲ့ DV visa အစီအစဉ်ရဲ့2015ခုနှစ်အတွက်လျှောက်လာတွေကိုမြန်မာစံတော်ချိန်အောက်တိုဘာလ1ရက်ည7:00နာရီခွဲကစပြီးတော့လျှောက်ထားနိုင်တော့မှာဖြစ်ပါတယ်။ဒီလိုမျိုးသတင်းတွေနဲ့ထိတ်တန့်ရောက်တပတ်အတွင်းနိုင်ငံတကာသတင်းတွေကိုမတ်သိငိထက်ကစူးစီးပြီးတော့တင်ဆက်ပေးပါလိမ့်မယ်ခင်ဗျာ။ A great emphasis on improving institutional infrastructure မြန်မာနိုင်ငံအတွင်း American ရဲ့ယင်းနှိမ့်မြှုပ်နှံမှုဟာတခြားနိုင်ငံတွေနဲ့စာရင်အဆင့်73မှာရှိတဲ့အတွက်အခွင့်အရေးကိုလက်လွတ်မခံမဲ့အများဆုံးလာရောက်ယင်းနှိမ့်မြှုပ်နှံဖို့နိုင်ငံဆိုင်ဝန်ကြီးဦးဝဏမောင်လင်းကဖိတ်ခေါ်လိုက်ပါတယ်မြန်မာနိုင်ငံအနာဂတ်အတွက်တာဝန်သိတဲ့ယင်းနှိမ့်မြှုပ်နှံမှုတွေဆိုတဲ့ကောင်းစဉ်နဲ့ American ပြည်ထောင်စုနယူးယောက်မြို့မှာ Asia Society နဲ့ McKinsey Global Institute ကပူးတွဲပြီးဗုဒ္ဓဟူးနေ့ကဆွေးနွေးပွဲကျင်းပခဲ့တာဖြစ်ပါတယ်နိုင်ငံပေါင်း32နိုင်ငံစီးပွားရေးယင်းနှိမ့်မြှုပ်နှံမှုစီမံချက်600လောက်ရှိတဲ့မြန်မာနိုင်ငံမှာပြည်ပယင်းနှိမ့်မြှုပ်နှံမှုပမာဏကအမေရိကန်ဒေါ်လာတန်ပေါင်း 48,000 တန်ဖိုးရှိတဲ့အကြောင်းနဲ့စီးပွားရေးလုပ်ငန်းအမျိုးအစား12ခုမှာဝင်ရောက်ယင်းနှိမ့်မြှုပ်နှံနေကြတယ်လို့ဆိုပါတယ်အမေရိကန်ပြည်ထောင်စုကယင်းနှိမ့်မြှုပ်နှံတဲ့စီးပွားရေးလုပ်ငန်း15ခုရှိပြီးယင်းနှိမ့်မြှုပ်နှံမှုပမာဏဟာအမေရိကန်ဒေါ်လာ443သန်းရှိတယ်လို့ဆိုပါတယ်ပြီးခဲ့တဲ့နှစ်ပိုင်းအတွင်းပြည်ပယင်းနှိမ့်မြှုပ်နှံမှုပမာဏ2ဆလောက်တက်လာခဲ့ရမှာပြည်သူတွေအတွက်ကြိုးရှိအောင်ဘလို့အသုံးချမလဲတာဝန်ယူမှုရှိအောင်ဘာတွေဆောင်ရွက်မလဲဆိုတာကို Asia Society မှာအဓိကဆွေးနွေးခဲ့ကြတာဖြစ်ပါတယ်ရှင်ဆိုတော့ဒီကျွန်တော်ရဲ့ဒီကန်တီမန်နေဂျာကိုကျွန်တော်မြန်မာနိုင်ငံမှာလူရေ80ရာခိုင်နှုန်းကျော်ဟာလျှက်စစ်မီမရရှိတာကြောင့်ကမ္ဘာ့ဘဏ်ကနေပိုမိုကောင်းမွန်တဲ့လျှက်စစ်တာထုတ်လုပ်ဖြန့်ဖြူးရေးစနစ်ထူထောင်နိုင်အောင်ကမ္ဘာ့ဘဏ်ကငွေထုတ်ချေဖို့အတည်ပြုလိုက်ပါပြီ
မွန်ပြည်နယ်အရှေ့ပိုင်းတထုံမြို့မှာရှိတဲ့အိုမင်းဟောင်းနှန်းနေတဲ့လျှက်စစ်ဓာအပိစက်ရုံကိုခင့်မီအောင်ပြန်လည်မွန်မှန်ပြင်ဆင်ဖို့အတွက်ကမ္ဘာ့ဘဏ်ဖွံ့ဖြိုးမှုချင်းငွေအစီအစဉ်ကနေဒေါ်လာတန်140ကိုအတိုးမဲ့ချေမယ်လို့အင်ဂါနီကအတည်ပြုလိုက်တာပါ။ဟောင်းနှန်းနေတဲ့ဓာတ်ငွေတာပိုင်တွေကိုအစ်စ်နဲ့အစားထိုးမှာဖြစ်ပါတယ်။ဒီဓာအပိစက်ရုံပြင်ဆင်ပြီးတဲ့အခါလက်ရှိထုတ်လုပ်အားထက်250ရာခိုင်နှုန်းနှစ်ဆခွဲလောက်ပိုထုတ်လုပ်နိုင်မှာဖြစ်ပြီးတော့ဝန်ပြည်နယ်ကျေးလက်ဒေသထက်ဝက်လောက်အတွင်ဖြန့်ဖြူးပေးနိုင်မှာဖြစ်ပါတယ်။ဆင်းရဲမွဲတင်မှုရှော့ချရေးအတွက်လိုအပ်ချက်တရဖြစ်တဲ့တန့်စင်နဲ့လျှက်စစ်တအားပို့မှုဖြန့်ဖြူးပေးနိုင်ပြီးမဲ့ပထမခြေလှမ်းဖြစ်တယ်လို့ကမ္ဘာ့ဘဏ်ကပြောပါတယ်။မြန်မာနိုင်ငံကလွှတ်တော်တွေမှာစစ်တပ်ကိုယ်စားလှယ်တွေကိုခန့်အပ်ထားရမှာ2015ရွေးကောက်ပွဲမှာအမျိုးသမီးတွေကိုရွေးချယ်ခံထားဖို့မြန်မာကာကွယ်ရေးဦးစီးချုပ်နဲ့တွေ့ဆုံစဉ်မှာတိုက်တွန်းပြောဆိုခဲ့တယ်လို့အမေရိကန်သမ္မတဟောင်ဂျင်မီကာတာကပြောပါတယ်။မြန်မာနိုင်ငံမှာတိုးတက်မှုတွေရှိနေတယ်လို့တခြားတစ်ဖက်မှာလည်းလှုံ့ဆော်စရာတွေအများကြီးကြံ့နေသေးတယ်လို့သမ္မတဟောင်ဂျင်မီကာတာကထောက်ပြပြောဆိုခဲ့ပါတယ်။အမေရိကန်သမ္မတဟောင်ဂျင်မီကာတာဦးဆောင်တဲ့ The Elders အဖွဲ့ဟာသူတို့ရဲ့သုံးရက်ကြာမြန်မာနိုင်ငံခီးစဉ်အတွင်းအစိုးရဘက်ကသမ္မတဦးသိန်းစိန်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမြင့်အောင်လှိုင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည် 88 မျိုးဆက်ပွင့်လင်းလူအဖွဲ့စည်းကခေါင်းဆောင်တဦးဖြစ်သူကိုမင်းကိုနိုင်အပါဝင်တခြားအရက်ဖက်လူမှုအဖွဲ့စည်းကကိုစလဲရီဘာသာရေးအသင်းအဖွဲ့တွေကခေါင်းဆောင်ထင်းနဲ့လည်းတွေ့ဆုံခဲ့တာဖြစ်ပါတယ်2015ရွေးကောက်ပွဲကိုနိုင်ငံတကာကအကဲခတ်တွေကိုလေ့လာခွင့်ပြုမယ်လို့မျှော်လင့်ကြောင်းလဲဂျင်မီကာတာကပြောပါတယ်။အဖွဲ့ဝင်စနေဦးနဲ့ဖွဲ့စည်းထားတဲ့ The Elders အဖွဲ့ဟာကမ္ဘာတစ်လောငြိမ်းချမ်းရေးတရားဥပဒေစိုးမိုးရေးနဲ့လူ့အခွင့်အရေးအခြေအနေတွေတိုးတက်မြင့်မားဖို့အတွက်နိုင်ငံအသီးသီးကခေါင်းဆောင်ဟောင်းတွေအထင်ကရပုဂ္ဂိုလ်တွေ Nobel ငြိမ်းချမ်းရေးဆုရှင်တွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။မြန်မာနိုင်ငံဟာဒုံးလက်နဲ့နီးပညာနဲ့ပတ်သက်ပြီးမြောက်ကိုရီးယားနဲ့ဆေးဆက်ဆံမှုတွေရှိနေတုံးမယ်လို့ဝါရှင်တန်အခြေစိုက်တဲ့ကိုရီးယားသတင်းဌာနတစ်ခုကရေးသားလိုက်ပါတယ်။မြောက်ကိုရီးယားသင်္ဘောတွေဟာတခြားနိုင်ငံအလန်တင်ပုံမှားရိုက်ပြီးမြန်မာနိုင်ငံကိုဆက်လက်နဲ့ပစ္စည်းအပိုင်းအစတွေတင်ပို့နေတုံးပဲလို့ဝါရှင်တန် DC အခြေစိုက်တဲ့ NK News ကရေးသားဖော်ပြခဲ့တာပါ။မြန်မာဘက်ကတော့မြောက်ကိုရီးယားဘက်ကလိုတဲ့ဆန်ကိုပြန်တင်ပို့ပေးတယ်လို့အဲ့ဒီသတင်းမှဖော်ပြထားပါတယ်။2021ခုနှစ်ဇွန်လအတွင်းကလည်းတခြားနိုင်ငံအလံတင်ထားတဲ့မြောက်ကိုရီးယားသင်္ဘောတစ်စင်တောင်အာရှပင်လယ်ပြင်ထဲမှာအမေရိကန်ဘက်ကထောက်လှမ်းတွေ့ခဲ့ပြီးတော့မြန်မာနိုင်ငံကိုသွားမဲ့သင်္ဘောဖြစ်မယ်လို့အဲ့ဒီတုန်းကယူဆခဲ့ပါတယ်။မြန်မာနဲ့မြောက်ကိုရီးယားအကြားမှာဆေးဆက်ဆံမှုတွေရှိနေစေဖြစ်တယ်လို့အတော်များများကသံသယရှိနေတာကြောင့်လဲဒီနှစ်ဇူလိုင်အတွင်းကပဲမြန်မာနိုင်ငံအပေါ်ပြစ်မှတ်ထားအရေးယူပိတ်ဆို့မှုအစီအစဉ်ထဲမှာမြန်မာစစ်တပ်ကဒုတိယဗိုလ်ချုပ်ကြီးသိန်းထေကိုအမေရိကန်ဘက်ကထည့်ဖြည့်သွင်းခဲ့ပါတယ်။မြန်မာရေးလေလာသူအထူးသဖြင့်စစ်ဖက်သတင်းတွေကိုစောင့်ကြည့်ရေးသားသူသတင်းသမားဘာတီလစ်တနာကတော့မြောက်ကိုရီးယားဘက်ကစစ်ဖက်ကျွမ်းကျင်သူတွေကိုယ်တိုင်မြန်မာနိုင်ငံထဲမှာရှိနေတုံးမယ်လို့ယူဆတဲ့အကြောင်း VOA ကိုပြောပါတယ်။ပါကစ္စတန်နိုင်ငံအနောက်တောင်ပိုင်းမှာအင်ကာနီကလှုပ်ခဲ့တဲ့ငလျင်ကြောင့်သေဆုံးသူအရေအတွက်ဆက်ပြီးတိုးလာနေပါတယ်။ဘလူချစ်စတန်ပြည်နယ်ကတောင်ထူထပ်တဲ့အဝါရန်ခရိုင်မှာလှုပ်ခဲ့တဲ့ငလျင်ကြောင့်ရှုမြင်နဲ့ဆောက်ထားတဲ့အိမ်ထောင်ပေါင်းများစွာပြိုကျခဲ့ပြီးတဲ့နောက်တည်ဆုံးသူ348ယောက်အထိရှိသွားပြီလို့တာဝန်ရှိသူတွေကပြောပါတယ်။ပြင်းအား9.9ရှိတဲ့ငလျင်ကြောင့်လူပေါင်း900ကျော်လဲဒဏ်ရာရခဲ့တယ်လို့ဒေသဆိုင်ရာတာဝန်ရှိသူတွေကကြာသာပတိနေ့မှာပြောပါတယ်။ကယ်ဆယ်လုပ်ငန်းတွေမှာကူညီလှုပ်ဆောင်ဖို့အတွက်ပါကစ္စတန်စစ်ဖက်တပ်ဖွဲ့ဝင်တွေကိုဆေးလွတ်ထားပါတယ်။ငလျင်တန်တဲ့သူတွေကိုအခုညီပေးဖို့မြို့အများအပြားမှာအစိုးရကကယ်ဆယ်စစ်ခန်းတွေဖွင့်ပေးထားတယ်လို့အမျိုးသားသဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးအနာပိုင်အဖွဲ့ရဲ့အကြီးအကဲဗိုလ်ချုပ်ကြီးစာအီအဲလင်ကဗုဒ္ဓဟူးနေ့မှာ BOA ကိုပြောခဲ့ပါတယ်။အားဖြင့်ငလျင်ကြီးကြောင့်ပင်လယ်ချမ်းပြင်ကျွတ်တက်သွားခဲ့ပြီးပါကစ္စတန်တောင်ဘက်ကမ်းရိုးတန်းမှာကျွန်းငယ်လေးတစ်ခုပေါ်လာခဲ့ပါတယ်။DBB ဇာလို့လူသိများကြတဲ့အမေရိကန်နိုင်ငံမှာတရားဝင်ရွှေ့ပြောင်းအခြေချနေထိုင်မှုပြည်ဝင်ခွင့်ကန့်ဆဲမဲ့အစီအစဉ်ရဲ့2015ခုနှစ်အတွက်လျှောက်လာတွေကိုမြန်မာစံတော်ချိန်အောက်တိုဘာလ1ရက်ည10နာရီခွဲကစပြီးလျှောက်ထားနိုင်တော့မှာဖြစ်ပါတယ်။လျှောက်လာပိတ်မဲ့ရက်နဲ့အချိန်ကမြန်မာစံတော်ချိန်နိုဝင်ဘာလ2ရက်ည10နာရီခွဲတိတိအချိန်မှာဖြစ်တာကြောင့်စုစုပေါင်း1လပဲအချိန်ရမှာပါ။
2025年DV感染的事件中，online的小太阳马匹的对，提醒拿来这部，香港有American等人啊，香港有嘛，合标会的请把大门路进行查话的，这里合标会的个不都么说，只要拿场内买的，合标会个奥图巴拉东西加大不里尼，年年安排国家的困难也提，American Center。 那这些合标外国奥图巴拉事业，加大比你年年安排国家的困难也提，有的等看马路马表露多买路，美国人等用啊，今年查完了。online TV小罗DS55五，www.dvlottery.state.gov，所的internet上面号码批算小他内巴的先。 လူမျိုးဘာသာမတူသူတွေကြားမုန်တီးရဲနဲ့ကျမ်းဖက်လှုံ့ဆော်မှုတွေကိုမြစ်တာတရားနဲ့ညီညာရေးအတန်တွေကဖုံးလွှမ်းနိုင်မှုအရေးကြီးတယ်လို့ CSW လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာခရီးရန်သိသိညညရေးအဖွဲ့ကပြောဆိုလိုက်ပါတယ်။လူမျိုးရဲနဲ့ဘာသာရေးအကျမ်းဖက်မှုတွေမှာဗုဒ္ဓဘာသာဝင်တွေအားလုံးပါဝင်ပတ်သက်နေတာမဟုတ်ဘဲကိုးချောက်ကိုလိုအဖွဲ့တွေဓမ္မမဟုတ်ဘာသာရေးအမိခံပြီ
so on lu sao ni da ri ku le a pe bu lu jao myama pi ga buddha ba da win ri a ni ne le ngin nya mu ko lu la de tabo da ri ku po pi je je pya myan pho thu pyo so ja bu lu de lu csw ye a shi a sha ye ya thana a ji ke benedict rogers ka pyo so ba de a pyang le ri pho sao ni da ku a ti mat pyu chu so be me a so ya a ni ne de ta kan a na bai ri ne lung jung yi tat phwe ri ku a chan phe mu ri ku blo kai twe ya mle so ra ku thi yauk swa hnyan ja bu ne a chan phe mu chu nun tu ri a pyin mung di yi wa ra phyat ni tu ri ku ba ဥရိယတားဆီးအေးအေးယူဖို့တာဝန်ရှိကြောင်းလည်းထောက်ပြလိုက်ပါတယ်ဌာနမှဦးသားလွင်ထွန်းကဘင်ရော့ဂျာစ်ကိုတွေ့ဆုံမေးမြန်းထားပါတယ်ရှင် There's a some sort of argument over အထူးသဖြင့်အနောက်မီဒီယာတွေကမြန်မာနိုင်ငံမှာဘာသာရေးပြပခတွေဖြစ်နေတယ်လို့ပြောပါတယ်အစိုးရကတော့ဘာသာရေးပြပခမဟုတ်ဘူးလူအတိုင်းဝိုင်းကြမှာဖြစ်နေတဲ့တာမန်ခိုက်ရန်ဖြစ်ပွားမှုတွေပဲလို့ဆိုပါတယ်အဲ့ဒါကိုဘယ်လိုမြင်ပါကလဲခင်ဗျာIt's probably a combination of both because I think that there are နှစ်မျိုးစလုံးလို့ထင်ပါတယ်ပြဿနာဖြစ်ရတဲ့အရင်းအန်အကြောင်းတွေမှာဘာသာရေးတက်တက်တင်မကပဲလူမှုရေးစီးပွားရေးအခြေခံပြဿနာတွေအပြင်နိုင်ငံရေးပြဿနာတွေပါပါဝင်တယ်လို့ကျွန်တော်တွေ့နိုင်ပါတယ်အကြမ်းဖက်မှုတွေဟာအဓိကအပြင်မွတ်စလင်အတိုင်းအဝိုင်းတွေကိုပြစ်မှတ်ထားကြတာဆိုတော့ဘာသာရေးအခြေခံပြဿနာဆိုတာရှင်းပါတယ်ဗျဒါပေမဲ့လည်းကျွန်တော်တို့ရှင်းရှင်းလင်းလင်းသိထားမယ့်အချက်ကဒီပြဿနာမှာဗုဒ္ဓဘာသာဝင်တွေအားလုံးပါဝင်နေတာမဟုတ်ဘူးဆိုတဲ့အချက်ပါ969လို့အဖွဲ့ကြီးဒါမှမဟုတ်ဘာသာရေးအမိခံပြီးမုန်တီးမှုတွေဝါဒဖြန့်နေတဲ့လူတွေကလုံနေကြတာပါဗမာပြည်ကဗုဒ္ဓဘာသာဝင်တွေအားလုံးကိုကိုစားမပြုပါဘူးဗုဒ္ဓဘာသာဝင်အများစုကဒီအကြမ်းဖက်မှုတွေကိုဆန့်ကျင်ကြပါတယ်အဲ့ဒီတော့ကဗုဒ္ဓဘာသာဝင်တွေအနေနဲ့ငြင်းငြမ်းမှုကိုလိုလားတဲ့သူတို့ရဲ့သဘောထားတွေကိုပိုပြီးကြေကြေပြန့်ပြန့်ဖော်ထုတ်ပြောဆိုလာကြဖို့ဖြစ်ပါတယ်Yeah, but at the meanwhile that especially for those exile ဒါမှမဟုတ်တချိန်ထဲမှာပဲအထူးသဖြင့်ပြည်ပရောက်မွတ်စလင်တွေအနေနဲ့မြန်မာနိုင်ငံမှာမွတ်စလင်တွေဟာအကြီးအကျယ်နှိပ်ကွပ်ခံရတဲ့အခြေအနေတွေမှာရှိနေတယ်လို့ပြောဆိုနေကြတာတွေရှိပါတယ်ခင်ဗျားရောအဲ့လိုမြင်သလားခင်ဗျာ I certainly see that that Muslims have been targeted very specifically with violence. ဒီကဲ့နှစ်တွေအတွင်းမွတ်စလင်တွေကိုပြစ်မှတ်ထားပြီးအကြမ်းဖက်တိုက်ခိုက်မှုတွေရှိခဲ့တယ်ဆိုတာတော့ကျွန်တော်မြင်ပါတယ်ရခိုင်ပြည်နယ်ကစပြီးတော့မေတီလာလာရှိုအုတ်ကန်စသဖြင့်ပြန့်နှံ့ခဲ့ပါတယ်ပြီးခဲ့တဲ့မလာတုန်းကလည်းကျွန်တော်ကိုယ်တိုင်နီဘီရိုနာကြီးရွာတခုသွားကြည့်ခဲ့ပါတယ်အဲ့မှာမွတ်စလင်တချို့တိုက်ခိုက်ခံခဲ့ရပါတယ်ဘလီနဲ့စာတင်ကြောင်းတချို့မီးရှို့ဖျက်ဆီးခံခဲ့ရတယ်လို့ဆိုပါတယ်ကျွန်တော်မရောက်ခင်၃ရက်လောက်အလူကားမှာဖြစ်ခဲ့တာပါအရင်ကနှစ်ပေါင်း100ကျော်ဗမာဗုဒ္ဓဘာသာဝင်တွေနဲ့အတူရှင်တွဲနေလာခဲ့တာဘာမှမဖြစ်ခဲ့ပဲနဲ့အခုမှမုံဒီတိုက်ခိုက်မှုတွေပေါ်လာတာဖြစ်ပြီးတော့သူတို့အားလုံးစိုးရင်ထိမ့်လန့်နေရတယ်လို့ကျွန်တော်ပြောကြပါတယ်။အဲ့ဒါဘာဖြစ်လို့လဲခင်ဗျာ Well that's a very good question. I think there is a combination of firstly this extreme ဖြစ်ရတော့တော်ခက်ပါတယ်ခင်ဗျာ။ပြဿနာအတော်များပါတယ်။ပထမအနေနဲ့ကတော့969လို့အစွန်းရောက်လှုပ်ရှားမှုတွေကဗုဒ္ဓဘာသာကိုခုလုံးလုပ်ပြီးတော့မွတ်စလင်မုံဒူရေးဝါဒတွေဖြန့်နေတဲ့ပြဿနာပါ။တချို့ကြောင့်လည်းဒီပြဿနာမှာအစိုးရကနောက်ကွယ်ရနေပါနေရဆိုပြီးဆိုကြပါတယ်။
ဖြစ်နိုင်ရှိပေမဲ့ထောက်ထားတိကျတော့ကျွန်တော်မတွေ့ရပါဘူးခင်ဗျာနောက်တစ်ခုကပြဿနာဖြစ်တဲ့နေရာတွေမှာလုံခြုံရေးတွေကထိတိယဝင်ပြီးထိမ့်သိမ်းတားဆီးနေပေးတဲ့အချက်ပါမိဒီတာမှာဖြစ်ခဲ့သလိုမျိုးပေါ့ဗျာရဲတွေကဝင်ထိမ်းမပေးဘူးလုံချင်တာလုံးလို့ရတယ်ဆိုတဲ့အသိရှိနေတော့လူတွေကလည်းရဲစေနဲ့တခြားနေရာတွေမှာလိုက်လို့တဲ့အဖြစ်တွေရှိလာ Yeah, so not only that the police, the local police cannot, what I call, actively... Hello, Long Yong Yiga, when Tama Pira, again. မြန်မာပြည်ကဒေါအောင်ဆန်းစုကြည်တို့ပုံကူမျိုးကတော့ဒီဘာသာရေးကိစ္စတွေမှာနှုတ်ဆက်နေတယ်ဆိုပြီးဝေဖန်တာတွေလည်းရှိနေပါတယ်။ဒေါအောင်ဆန်းစုကြည်အနေနဲ့ငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုအဓိကထားတာကတော့အမှန်ပါပဲ။ဒါပေမဲ့မကြသေးခင်ကပဲဒီလိုဘာသာရေးအကြမ်းဖက်မှုပြဿနာမျိုးတွေမှာသူတယောက်တည်းဝင်ပြီးတားမြစ်လို့မရနိုင်ဘူးလို့ပြောခဲ့ပါတယ်။အဲ့တော့ခင်ဗျားအနေနဲ့
who is responsible for this violence and who is responsible for stopping the violence. ဒီ ကျူးလွန် မှု တွေ ကို တားဆီးဖို့ ဘယ်သူမှ တာဝန် ရှိတယ်လဲ ဆိုတာ ကြည့် ရပါ လိမ့်မယ် အစိုးရ အနေနဲ့ ဒေသ ခံ အာဏာ ပိုင် အနေနဲ့ လုံခြုံ ရေး တပ်ဖွဲ့ တွေ ကို ထိတိယောက် ညွှန် ကြား ပြီးတော့ တားဆီး လုပ်ဆောင် သားကို တာဝန် ရှိ ပါတယ် အကြမ်း ဖက် မှု ကျူးလွန် မှု တွေ အပြင် မုန်တီးရေး ဝါဒ ဖြန့် နေသူ တွေ ကို ဥပဒေ အရ တားဆီးဖို့ အရေး ယူဖို့ တာဝန် ရှိ ပါတယ် ဒေါ်အောင် ဆန်းစုကြည် ကတော့ အစိုးရ မဟုတ် တဲ့ အတွက် ဒီ ကိစ္စ မှာ အာဏာ မရှိ ပါဘူး အဲ့တော့ သူ တယောက် တည်း မ စွမ်းဆန်နိုင် ဘူး လို့ ပြော တာ ဟုတ် ပါတယ် သူ အနေနဲ့ နှုတ်ဆက်နေတယ်လို့ပြောခံရတာလဲတိတ်တော်မတရားပါဘူးဒီကိစ္စမှာသူလဲမွတ်စလင်အတိုင်းဝိုင်းခေါင်းဆောင်အနေနဲ့တွေ့ဆုံခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်အနေနဲ့ကဒီပြဿနာတွေကိုခုတည်းပို့ပြီးတော့ခြေခြေလောင်လောင်ဝေဝံမယ်ဆိုရင်မြန်မာစစ်တပ်အနေနဲ့ရောကိုးချောက်ကိုအဖွဲ့လိုဘာသာရေးအဖွဲ့တွေနဲ့ပါဆန့်ကျင်ပြောရမယ်ပုံမျိုးဖြစ်နေတော့နည်းနည်းတော့ခက်ခဲရှိပါတယ်နိုင်ငံရေးသ
ော့သူလည်းချိန်ဆရတယ်ရှိပါလိမ့်မယ်။ဒါပေမဲ့နိုင်ငံရေးသမားတယောက်အနေနဲ့ရောအမျိုးသားကောင်းဆောင်တယောက်အနေနဲ့ပါဆိုတော့ငင်းငယ်နဲ့သူရှင်တွင်းနေတဲ့လူတွေကိုပူပြောလာလိမ့်မယ်။ So she's juggling all these factors and she's certainly a politician. And you mentioned about that မြန်မာနိုင်ငံမှာအပေါင်းလက္ခဏာဆောင်တဲ့တိုးတက်မှုတွေရှိနေတယ်လို့ခင်ဗျားပြောခဲ့ပါတယ်။အဲ့ဒါဘာကြီးလဲခင်ဗျာ။ဒီ CSW ကမ္ဘာလုံးဆိုင်ရာခရီးယန်သွေးစီးညင်ညွတ်ရေးအဖွဲ့ရဲ့အခမ်းအကဏ္ဍရောဘယ်လိုရှိပါလဲခင်ဗျာ။ Well I'm very much of the view that when any government or any person does the right thing we should acknowledge လို့ဆိုရအဖွဲ့စီမျိုးမဆိုမှန်ကန်တဲ့လို့ရတယ်လို့လာပြီဆိုရင်အပြစ်မှပြုရအောင်အားပေးရမှာဖြစ်တယ်လို့ကျွန်တော်တို့ခံယူထားပါတယ်အလားတူပဲအမားတွေကိုကျူးလွန်နေဆိုရင်ထောက်ပြဝေဖန်ပြီးအပြောင်းလဲတွေကိုတောင်းဆိုသွားရမှာဖြစ်ပါတယ်မြန်မာအစိုးရရဲ့အပေါင်းလက္ခဏာဆောင်တဲ့လှုပ်ဆောင်ချက်တွေကတော့နိုင်ငံရေးအကျဉ်းသားတွေလွတ်ပေးတယ်ဒေါ်စုနဲ့တွေ့တယ်ဒေါ်စုကို NLD နဲ့အတူလွတ်တော်တဲ့ဝင်ဝင်ပေးတယ်ဒါအပြင်မြန်မာနိုင်ငံအတွင်းမှာလူမှုလူအတိုင်းဝိုင်းအဖွဲ့အစည်းတွေအတွက်အခွင့်အလမ်းတွေပိုရလာပြီဆိုတာကိုလည်းကျွန်တော်ကိုယ်တိုင်မြင်ခဲ့ရပါတယ်။မီဒီယာပွင့်လင်းမှုနဲ့လွတ်လပ်စွာဖော်ထုတ်ခွင့်တွေလည်းတော်ရှိလာနေပါပြီ။ဒီနေ့ဆိုင်းပိုင်းကဆိုဗီတင်ထက်လွတ်တော်က Lord Alter နဲ့အတူဘဝပြူကျွန်တော်တောင်းခင်ရခဲ့ပါတယ်။ရန်ကုန်ကစားတောက်ဆိုင်ဆိုင်မှာနိုင်ငံရေးကျင်းသားဟောင်းတွေလှူရှားတက်ကြသူတွေလူမှုအဖွဲ့အစည်းဝင်တွေရာကျော်နဲ့ကျွန်တော်တွေ့ဆုံပြီးတော့ဒီမိုကရေစီရေးလူခွင့်ရေးဆိုင်ရာတွေကိုဟောပြောဆွေးနွေးခွင့်ရခဲ့ပါတယ်။ဒါမျိုးကိုလွန်ခဲ့တဲ့နှစ်ငယ်တည်းဘလို့မှဖြစ်လာမယ်လို့တော့မထင်ခဲ့ပါဘူး။ဒီတော့ပြောင်းလဲမှုနဲ့တိုးတက်မှုတွေကိုကျွန်တော်ကြိုးစားပါတယ်။ဒါပေမဲ့လည်းအားလုံးကောင်းသွားပြီလို့တော့အချိန်မတန်ခင်တက်မထောင်အပျော်ကျူးတာမျိုးတော့ကျွန်တော်မဖြစ်စေချင်ပါဘူး။ I like to concentrate mainly on that positive development on that to prevent or အခုဘာသာရေးပြပခတွေမှာကြိုတင်တားဆီးဖို့ရောဘလို့အပေါင်းလက္ခဏာဆောင်လှုပ်ဆောင်မှုတွေ့ရရလဲခင်ဗျာ What are the positive signs you see Well I think one other in relation to the sectarian violence one positive is that because there is more space for civil society and လူမှုဖွဲ့စည်းတွေနေရာရလာခင်ဗျာလူလတ်စွာဖော်ထုတ်ခွင့်တွေလည်းရှိလာတယ်ဆိုတဲ့အခြေအရာပဲအပေါင်းလက္ခဏာဆောင်တယ်လို့ပြောနိုင်ပါတယ်ရန်ကုန်မှာဆိုရင် interfaith လို့ခေါ်တဲ့ဘုရားဘာသာမွတ်စလင်စတဲ့ဘာသာပေါင်းစုံပါတဲ့အဖွဲ့တွေကညီညာရေးလုပ်ငန်းတွေကိုစောလှုပ်ဆောင်နေတာတွေ့ရပါတယ်။ဒါမျိုးတွေကိုအားပေးရမှာပါ။ဒီလိုအဖွဲ့တွေအများကြီးရှိပါတယ်။အလားတူပဲဗုဒ္ဓဘာသာခေါင်းဆောင်တွေ၊ခရစ်ယာန်ခေါင်းဆောင်တွေကလည်းကြီးညာချက်တွေထုတ်ပါတယ်။မြန်မာခရစ်ယာန်အသင်းတော်ကဘုန်းတော်ကြီး Charles Bowa ဆိုရင် G
jinja jadi tokebi, genogurane, a two dwebi, samari yige ubare. Dilo pioso winyarari ha, kone lekanava. Mondiene, jampe losa murigo, mida diane, yinye daniva, polan yijiware. It's very important. So one that a few weeks ago, when the Time magazine mentioned about that 969 monk, ရှင်ဝီရတုဒီကနေ့လပိုင်းလောက်တုန်းကတိုင်းစ်မဂ္ဂဇင်းမှာကိုချောက်ကိုဘုံကြီးအရှင်ဝီရတုကိုစစ်သွေးကြွဗုဒ္ဓဝါဒီလို့ခေါင်းစဉ်တက်လိုက်တော့မြန်မာပြည်မှာတော်တော်များများဒေါသဖြစ်ကြပါတယ်ဗုဒ္ဓဘာသာဝင်အများစုအနေနဲ့ဗုဒ္ဓဘာသာနဲ့ဒီစစ်သွေးကြွဆိုတာကိုရောထွေးပြီးအခေါ်မခံညင်ကြပါဘူးဒါမှအဆက်ဘူးလို့လည်းဆိုကြပါတယ်မြန်မာဗုဒ္ဓဘာသာနဲ့ပတ်သက်လို့အနောက်မြေတွေမှာမ
the Western, on the one hand, the Western media, I think, is correct in using this term militant Buddhism. No, me, are you? Yadu, Situja Buddha, while you look Kora, Tiniapino, Manelucino Timare. Do you hope your jody rema? Situja Lungso Jerry Barnibare. Geno Nale the law, Buddha Vadamaro, Darim Shibau, Mida, Kiuna, Sari, Diga Chedia. Shin, we are to be a hobby or jetty net. Go chow go lo shamu rima, pioco anyway. Taja, geno biojinaga. Dilo shamu ne loya de go. Situja, Buddha wadi de lu, poviara mamare. Dame dilo shamu reha. Never Buddha wada when the alum goes up you need a look so you know. Mamalime. Uma, Islama, Sonya, Salami, Shibi met. Islam bada when the alum was solar mobile. Dilo chinim you, Timmy Mara murigo, Sean Rajin as we know. Mita, Guna, Diario, Shitare, Buddha Vadaoni, Nine, Dimonimu, Luxore, Luxamu, Rigo, Sanjin Yang, Bobi, Yeon, Trebi, Bioso, Lajao, Lurelu, General Timare. In that way, I think we need more real Buddhists to speak out and show what Buddhism is really about, and to show that, as with any religion, there's radical Islam in the world, but radical Islam is not representative of all Muslims. And in the same way, militant Buddhism is not representative of all Buddhists, but we need genuine Buddhists who are peaceful to speak out more and show the true face of Burmese Buddhism. Viewi Asha Asi Sen. Kabar loga dreni go tian sep bini bare. Thaitan dreni ye ba du bi chao. Along go po bi na le la di bo. Along ne sat sat ni de dreni. Kabar sa kong ji bo ga a tian sha song kita ne nu pinya shin rui. Hollywood ne yau shin pei ga na kwe ga dreni rui. ဘဟုတုတ္တရီကိုကပ္ပိုင်းနဲ့မိတ်ဆက်ပေးပါစေအမေရိကန်ပြည်သူတွေရဲ့အကြောင်းပို့တီးဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကပ္ပိုင်းနဲ့ဆက်ဆက်ပေးနေတဲ့ဖြူရီအာရှအစီအစဉ်အနည်းငယ်ကတော့ဒီအပတ်စဉ်တင်ဆက်နေကြအစီအစဉ်တစ်ခုလှည့်ပေးကြအောင်လားဗျာကောင်းပါပြီအမှုပညာရှင်တွေအပါအဝင်နိုင်ငံတကာကထင်ပေါ်ကျော်ကြားသူတွေရဲ့သတင်းတိုးတိုးထွားထွားလေးတွေကိုပြောပြပေးန
he walked into the Oval Office, and I thought it was a member of his own road crew. That must be really easy to make fun of. YouTube ရဲ့ပင်လယ်ဆိုရှင်လက်ဖြစ်တက်ကြွလှုပ်ရှားသူလက်ဖြစ်တဲ့ဘွန်နိုဟာ September 24 ရက်နေ့ကအမေရိကန်ရေနံကုမ္ပဏီကြီးတွေကိုစိန်ခေါ်သွားတာပါရေနံသဘာဝတန့်ွင့်နဲ့တပ်တူတွင်ကုမ္ပဏီကြီးတွေအနေနဲ့နိုင်ငံသားအတိုင်းပြည်တွေကိုပေးအပ်တဲ့ငွေကြေးတွေကိုအများသိအောင်လို့ထုတ်ပြန်မှုပြောတဲ့ဥပဒေကိုတရားရုံးကနေပြီးတော့မကန့်ခွက်ဖို့ဘွန်နိုကပြောလိုက်တာပါ But if you pay for a oil or mining contract in the developing world, you just have to publish what you paid for that. Now, why is that important? ဖွံ့ဖြိုးတဲ့နိုင်ငံတွေမှာရေနံတုဖို့ခွင့်တွေမိုင်းတုခွင့်တွေကြလို့ငွေတွေဘလောက်ပေးရတယ်လဲဘာတွေအတွက်ပေးရလဲဆိုတာအများသိအောင်ထုတ်ပြန်ရုံပါပဲဘာလို့ဒီလိုလုပ်ဖို့အရေးကြီးလဲဆိုရင်တော့အဲ့ဒီဖွံ့ဖြိုးတဲ့နိုင်ငံတွေမှာရှိတဲ့လူမှုအဖွဲ့အစည်းတွေကသူတို့အစိုးရတွေနိုင်ငံတကာကုမ္ပဏီကြီးတွေစီကနေပြီးတော့ပတ်စံတွေဘလောက်ဝင်နေတယ်လဲဆိုတာသိရှိဖို့လိုပါတယ်အဲ့
Boro lo myo di tayan sa ta du pho yi sin myin tat mat pho thauk khan ri le ma lo nai ngan da kha kunyi ke se yi Oxfam phwe chi le pa win ma de ai lo myo upare tat mat chin a phin agri lai sa mu go tai phet nai pi lo tabaw wa tayan sa ta jwe wa de nai ngan ni ma le pasan ni ga pi du re si myauk phe ne alaha ta phit kou ma go ta sin nai me lo pyo ni ya ma I implore the people in this room from Exxon, from Chevron, who are doing great jobs for the Global Fund. Global Fund Yamongwe Dwe, Miyaji Tewin, Kunijare, Exxon Company Ro, Chevron Company Ro ga ni bryo di khane ma yaung ni de kuzle ri jesu tin ma de da ba mai le ta phat ga a ni bryo khmyar ro chan khwa thain ni lo ma ya u so ra ti si chin ma de de ta phat ma nwan ba de tu ri ko akunyi ri pin ni bryo naw ta phat ma le bin nyin ni da myo lo lo ma ya u lo bono ga pyo twa da ba စီးပွားရေးကုမ္ပဏီကြီးတွေကတော့အဲ့ဥရေတိုင်းသာလောက်ရမယ်ဆိုရင်တော့ဒေါ်လာတန်ထောင်ပေါင်းများစွာဆုံးရှုံးနိုင်တယ်လို့ပြောပါတယ်။ဒီ Clinton Global Initiative ညီလာခံကိုတော့ New York မြို့မှာကြာသပတေးနေ့အထိကျင်းပခဲ့တာဖြစ်ပါတယ်ရှင်။ American နာမည်ကျော်အဆိုတော်ရုပ်ရှင်မင်းသမီး Jennifer Lopez မရှိခိုင်မှာသူ့ရဲ့ New York Southampton ကအပန်းဖြေအိမ်ကိုတစ်စင်းတယောက်ကဖောက်ဝင်ပြီးတော့တပတ်လောက်နေသွားခဲ့ပါတယ်ရဲ့။အဲ့လူက Jennifer Lopez နောက်ကိုလည်းတကောက်ကောက်နဲ့နောက်ရောင်ခံလိုက်နေခဲ့သူဖြစ်ပါတယ်။New York Rhode Island ကအသက်49နှစ်အရွယ်အငိမ့်စားမိသက်သမားဖြစ်သူ John Dubas ကို Jennifer Lopez ကသူ့နားမလာဖို့တရားရုံးကနေတရားဝင်တားမြစ်ခဲ့ပြီးဖြစ်ပေမဲ့ဒီလောက်အစောပိုင်းမှာပဲအဲ့ဒီလူကဂျေလိုရဲ့အပန်းဖြေအိမ်မှာနေနေတာကိုမင်းသမီးရဲ့အလုပ်သမားတွေကတွေ့ရှိခဲ့တာပါသူ့ကိုဖောက်ထွင်းမှုနောက်ရောင်ခံလိုက်မှုဒုစရအကြံစီကြံမှုနဲ့ဖောက်ထွင်းပစ္စည်းတွေပိုင်ဆိုင်မှုတွေနဲ့တရားစွဲထားတယ်လူရဲကပြောပါတယ် Mr. Dubas ကသူ့မှာအပြည့်မရှိကြောင်းတရားရုံးမှာရှောင်လဲထားပါတယ်ဒီ Southampton ကအိတ်ခန်းရှိခန်းမှာနေကို Jennifer Lopez ကပြီးခဲ့တဲ့မေလမှာပဲဝယ်ယူလိုက်တာပါ။ချန်ကျဲ3ရေကရှိပြီးတော့ Angel Student Pay 8500ရှိတာပါ။ရေချိုးကန်ကြီးပဲ9ခန်းခွဲပါဝင်ပြီးတော့ရေကူးကန်တစ်ခန်းနဲ့ TV ကန်တစ်ခန်းရေနွေးငွေနဲ့ပေါင်းတင်တဲ့အခန်းအပြင်ဧည့်သည်ဆောင်နဲ့ပါဝင်တဲ့ဒီအိမ်ကိုခေါ်တဲ့ဈေးကဒေါ်လာ10သန်းဒီပါရှိခဲ့တာပါ။နယူးယောက်ရဲ့ Long Island က Southampton နဲ့ Eastampton ရက်ကွက်တွေမှာက American ပြည်အောင်စုရဲ့အစည်းအကြီးဆုံးအိမ်တွေရှိတာဖြစ်ပါလိမ့်ရှင်။ Pop အဆိုတော့ Katy Perry ဟာ Germany မှာသူဘလောက်နာမည်ကြီးလဲဆိုတာတက်တည်ပြသွားခဲ့ပါတယ်နော်။သူထုတ်လုပ်တဲ့ Killer Queen ဆိုတဲ့ရင်းမွေးတင်ကိုစတင်ပြီးတော့မိတ်ဆက်ပေးတဲ့အခမ်းအနားကို Berlin မြို့တော်က Douglas Store မှာ September 25ရက်နေ့ကကျင်းပခဲ့တော့သူ့ကိုအားပေးတဲ့ပြည်သူတွေရာနဲ့ချီပြီးတော့တက်ရောက်ခဲ့ပါတယ်။မော်တော်ဆိုင်ကယ်စီးပြီးတော့ရောက်လာတဲ့ကာတွန်းရုံးမှပုံစံနဲ့ KG Berry ကိုပြည်သူတွေအော်ဟစ်ပြီးတော့ကြိုဆိုခဲ့ကြတာပါ။ KG Berry စီကအမတ်တရားလက်မှတ်လိုချင်လို့ဆိုပြီးတော့လာပြီးတော့စောင့်ကြတဲ့ပြည်သူတွေမှာတော့သူ့လိုစတိုင်မျိုးဝတ်ဆောင်လာတဲ့သူတွေကိုလည်းတွေ့ရပါတယ်။အမျိုးသားတစ်ယောက်ကဆိုရင် KG Berry ရှင်ရင်းဖြော်ပြပွဲတစ်ခုမှာဝတ်ဆင်သွားတဲ့ကိတ်မုံလုံးဝတ်စုံမျိုးနဲ့ရောက်လာတာဖြစ်ပါတယ်။ KG Berry ကသူ့ရဲ့ရင်မွေးရနဲ့ဟာချစ်ဖို့ကောင်းတဲ့တွက်လက်ပေါ်ပါမှုရှိတဲ့တပြိုင်တည်းထဲမှာကိုခန်းခန်းနာနာနဲ့လှပတဲ့အာယုံခံစားမှုကိုပေးပါတယ်လို့ဆိုပါတယ်။ KG Berry ရဲ့ Autobala လယ်မှာဖြန့်ချိမဲ့ Prism ဆိုတဲ့ Day Album မှာတော့သူအခုလောလောဆယ် American Billboard တချင်စီးရဲမှာအကောင်းဆုံးနံပါတ်1ချိန်နေတဲ့သူ့ရဲ့ Rose ဆိုတဲ့တချင်လည်းပါဝင်ပါတယ်ရှင်။ On the throne.ဒီသတင်းပတ်အတွက် TV Magazine အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV စီစဉ်တွေကိုနေ့စဉ်မနေ့9နာရီတိုင်းမှာအစီအစဉ်တစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့အစီအစဉ်တစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင် VOA TV Magazine အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေရှင်ကဲကုသပြီးတော့နာမည်